ဟန်ဖုန်းကိုကောင်းအောင်ပြီးအိပ်ပါကအုံနောက်ကင်ဆာရောဂါကိုဖြစ်စေနိုင်လူတွေတော်တော်များများပြုလုပ်နေကြအကျင့်တစ်ခုလို့ဆိုရမှာပေါ့အဲ့ဒါကတော့အိတ်လို့ရှိရင်ဟန်ဖုန်းကိုကောင်းအောင်ပြီးမှသာပြီးအိပ်ကြပါတယ်အဲ့ဒါဟာအလွန်ပဲအန္တရာယ်ကြီးလာပါတယ်ဟန်ဖုန်းကနေရေဒီယိုတက်ကြွရောင်ကြီးတွေကလူတွေအတွက်ဆိုးဝါးတဲ့ရောဂါတွေကိုဖြစ်စေနိုင်ပါတယ်အထူးသဖြင့်အုံနောက်နဲ့ပတ